မြန်မာစင်ကာပူချစ်ကြည်ရေးနှစ်90ပြည့်ထိမ့်မတ်ဖြင့်စင်ကာပူနိုင်ငံကိုတုံးရကြလဲပဲခရီးရောက်ရှိနေတဲ့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆက်စုကြည်ကိုစင်ကာပူဝန်ကြီးချုပ်လီရှန်လွန်းကနိုဝင်ဘာလ30ရက်ကအစ္စတန်နာသမရနန်းတော်မှာဂုံမြူတက်ဖွဲ့နဲ့ကြိုဆိုခဲ့ပါတယ်။ဂုံမြူတက်ဖွဲ့ရဲကကြိုဆိုမှုကိုစစ်ဆေးမှုပြီးနိုင်ငံခေါင်းဆောင်နှုတ်တွေ့ဆုံမှုမှာဒေါက်တာဆက်စုကြည်ကမိန့်ခွန်းပြောကြားခဲ့ပြီးမြန်မာနိုင်ငံအနေနဲ့နိုင်ငံတွင်းမှာငြိမ်းချမ်းရေးနဲ့အမျိုးသားပြည်လည်တည်မြဲရေးအတွက်လှုံ့ဆော်သွားဖို့ကိုတန်ရိတ်တန်ချလှုံ့ဆော်နေတယ်လို့ဒေါက်တာဆက်စုကြည်ကထည့်သွင်းပြောကြားခဲ့ပါတယ်။တွေ့ဆုံမှုအတွင်း1965ခုနှစ်မေလကရန်ကုန်လေးစိတ်မှာရိုက်ကူးခဲ့တဲ့ဒေါက်တာဆက်စုကြည်ရဲ့မိခင်ဖြစ်သူအိန္ဒိယနိုင်ငံဆိုင်ရာမြန်မာတန်အမတ်ကြီးဒေါက်ခင်ကြီးနဲ့စင်ကာပူဝန်ကြီးချုပ်ဟောင်းလီကွမ်ယူတို့တွေ့ဆုံခဲ့တဲ့တပုတ်မှတ်တမ်းကိုစင်ကာပူဝန်ကြီးချုပ်လီရှန်လွန်းကနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆက်စုကြည်ကိုလက်ဆောင်အဖြစ်ပေးအပ်ခဲ့တယ်လို့ AFP သတင်းရသိရပါဗျ။စင်မူနိုင်ငံဟာမြန်မာနိုင်ငံရဲ့တတိယအကြီးဆုံးစီးပွားရေးပိတ်ပတ်နိုင်ငံတစ်ခုဖြစ်သလိုပြီးခဲ့တဲ့ဗန္နာနှစ်မှာလည်းအမေရိကန်ဒေါ်လာ 1.3 ဘီလီယံအထိယင်းနှိမ့်နှံမှုတွေတိုးမြင့်ဆောင်ရွက်လာတဲ့ထိပ်တန်းနိုင်ငံကြားယင်းနှိမ့်နှံသူလည်းဖြစ်တယ်လို့သိရပါတယ်။ဒီသတင်းကိုစံတော်ညွှန်ပြူရိုကပေးပို့တာဖြစ်ပြီးကျွန်မအီဖြိုးဝေကတင်ဆက်ထားတာပါ။